ပရိသတ်များခင်ဗျာအခုဆိုလို့ရှင်တော့ပရိသတ်တွေအတွက်နောက်ထပ်စိတ်ဝင်စားဖို့ကောင်းတဲ့ကဏ္ဍလေးတစ်ခုရောက်ရှိလို့လာပါပြီဒါကတော့ ပြီးကြပါကြပရိသတ်များခင်ဗျာနှူးပညာမကောင်းခင်စီစဉ်ရွှေတင်မေကန်ကနောက်တင်ဆက်ပေးပါရမယ်အခုဆိုရင်ကျွန်တော်တို့ရိုက်ကူးရေးဖွဲ့သားရောက်ရှိနေရတော့ဒါကိုအီးဆောင်မှုစက်မှုရဲ့ဖြိုးမှုတင်ခါစတူဒီယိုရောက်ရှိနေပြီပဲဖြစ်ပါရခင်ဗျာဒီနေ့မှာမော်ရယ်မော်ရယ်လူဆန်တဲ့အတူဘယူတီမဂဇင်းအတွက်ခန္ဓာလေးတစ်ခုရိုက်ကူးဖို့ရှိတယ်လို့သိရပါတယ်ဒီကနောက်ဆိုလို့ရှိရင်တော့ဘယ်လ
Nobody's gonna kiss the way I kiss. Nobody's gonna play the fool for you. Nobody's gonna love you like I do. Yeah, Beauty Magazine အတွက်ပါ fashion design ကဏ္ဍအတွက်ပေါ့နော်ဒီရင်တော့အဲကဏ္ဍတော့မမေမျိုးရဲ့ fashion fashion design မမေမျိုးရဲ့ကဏ္ဍပါအမြဲတမ်းကြီးနေအခုကမမေမျိုးရဲ့တပည့်အဲကောင်းဆက်သူတဲ့သူကတော့ People Magazine မှာ2013ခုနှစ်က fashion design အကောင်းဆုံးဆုရတဲ့လူငယ်လေးပါပဲဒီကမော်ရီကတော့ Morning ပေါ့ဒါတော့ Morning ကတော့အသစ်ပါပဲအခုနဲ့ဒါပထမဆုံးစုံပူတာဒီကသူ့ရဲ့မျက်နှာပေါက်ကလည်းနည်းနည်းပူဆန်းတယ်။ကိုအဲ့လိုညနေပြီးဒီအဲ့လိုပုံစံမျိုးတွေဆိုကိုနည်းနည်းပူပြီးတော့ကြိုက်တတ်တယ်။ fashion အခုကိုရိုးရိုက်တဲ့ဒီ fashion ကဏ္ဍနဲ့လိုက်တယ်ပေါ့နော်။အဲ့တော့နည်းနည်းလေးကိုပုံမှန်ဒီ portrait အရင်ဖြစ်တဲ့ပုံစံမျိုးမရိုက်တော့တယ်နည်းနည်း fashion နည်းနည်းဆန်တဲ့ distortion နည်းနည်းဖြစ်တဲ့ဒီသူ့ရက်ကိုရှေ့သွားတဲ့ဟာမျိုးတွေပေါ့နော်။ခန္ဓာကိုယ်ရဲ့ဒီဒေါက်ကျိုးတွေပေါ်အောင်မယ်အလင်းမောင်းကိုဟိုတူးတုံးပဲကစားပြီးတာပေါ့အဖြူနဲ့အမဲပြီးပဲ။တော့ hip shape တွေပဲရိုက်ပြီးသား။ဒီဝတ်စုံလေးတွေချုပ်တဲ့ဒီဇိုင်းကတော့ तू က morning တို့ကြောင့်ဟိုကုခဏအရန်လာလေလာတဲ့ခါကျတော့ပွဲတဲ့ပုံစံပေါ့ဟိုညနေခင်းပွဲတဲ့ဝတ်စုံလေးချုပ်လုပ်ပေးပြပါတယ် fashion ကတော့လူတယောက်အတွက်50ရာခိုင်နှုန်းလောက်တော့အရေးကြီးတယ်လို့ထင်ပါရဲ့ဟုတ်ဘာလို့လဲဆိုတော့ဘလောက်ပဲဟိုပေါ့နော်လူတယောက်လာနေပါသေးဟိုပေါ့နော်ကိုဝတ်ထားတဲ့ဝတ်စာနဲ့ကိုနဲ့အဝင်ကွင်ကြဖြစ်မှာဟိုကြီးတဲ့သူကလည်းဟိုဟိုအဆင်ပြေနေဆိုတော့ fashion ကြနေရပဲဟုတ်ကျွန်တော်လည်းခုမှစူးစမ်းနေတယ် designer ပေါ့စလေးပါကျွန်တော်လည်းအားပေးကြပါဦးပေါ့ဒီ magazine ကတော့ beauty magazine ပေါ့နော်ဟုတ်ဒီဝတ်စုံက designer ကောင်းဆက်သူပေါ့နော် makeup ကကြတော့ lily တစ်ပေါက်ဆိုဟုတ်ဓာတ်ပုံဆရာကတော့ကိုအေးစုံမူပေါ့နော်တစ်ခါသူနဲ့ဟုတ်ပထမဦးဆုံးရဲ့မမ်တက်တာတွေကိုသူအမ်တင်ပြီးကြောပြပြီးတော့ကလုံးဆင်ပြပါရဲ့ဟုတ်ဟုတ်ညီမကိုဟာပြီးတဲ့ပရိသတ်တွေအမ်ကျေးဇူးတင်ပါတယ်လို့ညီမကိုဆက်လက်ပြီးတော့အားပေးကြပါအောင်လို့အခုညီမဖြေဆိုရဲ့ interview အမားပါရင်လည်းခွင့်လွှတ်ပြပါချင်ဟုတ်အလူမီနီယံကောင်းကင်ကိုကြည့်ရှုနေကြတာပရိသတ်များခင်ဗျာအခုဆိုလို့ရှိရင်တော့ပရိသတ်များအတွက်စိတ်ဝင်စားဖို့ကောင်းတဲ့ဘွဲခန္ဓာမြင်ကွင်းတွေရှူတင်မိခင်ကဏ္ဍတွေနောက်တစ်ခုအနေနဲ့သူတို့အမြင်ဆိုတဲ့ကဏ္ဍလေးကိုနောက်ဆုံးတင်ဆက်ပေးဖို့အချိန်ကြောက်လို့လာခဲ့ပါပြီခင်ဗျာဒီတစ်ခေါက်မှာဆိုလို့ရှိရင်လည်းကျွန်တော်တို့ကနေပြီးတော့ဒီ sexy post တွေအသားပေးပြီးတော့ရိုက်ကူးလာမှုပေါ့အမြင်ကိုဒါတော့ရောက်ပြီးမေးမြန်းထားတာလေးတွေရှိပါတယ်ခင်ဗျာဒီတော့ဒီသူတို့အမြင်ဆိုတဲ့ကဏ္ဍလေးမှာဘယ်လိုမျိုးစိတ်ဝင်စားဖို့ကောင်းတဲ့ဒီမိခွန်းလေးတွေကိုဖြေချထားတဲ့သူတွေရှိမလဲဆိုတော့ပရိသတ်တွေနားဆင်ခံတာကြည့်ရှုပေးကြပါအောင်ခင်ဗျာဟုတ်
ဆက်စီဖို့တွေအများဆုံးရိုက်လာကြတာတွေ့ရတယ်ဒါပေမဲ့ဘယ်လိုပြောရမလဲကျွန်တော်အနေနဲ့ပြောရမယ်ဆိုရင်တော့ဟိုအရန်ကြီးပေါ်ပြီးတော့ရိုက်တာမှလေးဆက်စီမဟုတ်ဘူးပေါ့နော်ကျွန်တော်ကရိုက်ရင်တော့ဆက်စီဆိုရင်ဟိုအများဆုံးအပြင်သူတို့ရဲ့အမူအရာတွေပေါ်မူတည်ပြီးတော့မှပဲရိုက်သွားတာများတယ် lighting တွေအစားပေါ့နော်ဟိုတချို့ကြတော့ lighting ချင်းချင်းကြီးတုံးထားပြီးအရန်ပေါ်ပြီးတော့ရိုက်တဲ့ဟိုရိုက်တာတွေတွေ့ရပါဘောနော်အဲကြောင့်ကျောင်းအနေနဲ့ကြတော့တိတ်ပြီးတော့အဆင်ပြေပြီပေါ့ဒါပေမဲ့သူတို့ရဲ့ခံယူချက်နဲ့သူတို့ပေါ့နော်ကျောင်းအနေနဲ့ကြတော့ဆက်စီဆိုရင်တော့မဟိုဘယ်လိုပြောမလဲလူရဲ့အမူအရာနဲ့မျက်နှာတွေနှာခမ်းတွေအလားတွေနဲ့ပဲလှုပ်သွားစေခြင်းနဲ့အရန်ပေါ်မှာဆက်စီဖြစ်တာမဟုတ်ဘောနော်ကိုယ့်ရဲ့အမူအရာနဲ့လည်းလှုပ်သွားလို့ရပါပဲဟုတ်ခစ်ကတော့ပြောင်းနေမှာပဲတင်ဒါကြီးကတော့တမျိုးတမျိုးတယောက်တမျိုးစီရောအမျိုးမျိုးရိုက်နေကြတာပဲအဓိကတော့ဟိုရိုက်တဲ့အခါမှာဟို tastefully done မှာတော့အဲ့လိုအရင်မရမ်းအောင်တော့ရိုက်ရင်တော့ပိုအဆင်ပြေရပေါ့ရိုက်တဲ့လူရောရိုက်ခံတဲ့လူရောအားလုံးဟုတ်ကဲ့ sexy ရိုက်တဲ့ပုံမှာတော့ဟိုအရင်ရောဟိုစူးစူးဝါးဝါး sexy ရောကျွန်တော်ကိုယ်တိုင်လည်းသဘောမကျပါဘူးကျွန်တော်ရိုက်လည်းမရဘူးဟိုဒါမှမဟုတ်တော့ဟိုနည်းနည်းဘယ်လိုပြောရလဲကြည့်ကောင်းတဲ့ပုံစံမျိုးလေးရိုက်တာကြတော့အဆင်ပြေပါတယ်ဟုတ်အနုပညာချက်ပရိသတ်များခင်ဗျာဒီကနေ့မှဆိုလို့ရှိရင်တော့ပရိသတ်တွေအတွက်တကယ်ကိုပဲစိတ်ဝင်စားဖို့ကောင်းလာတဲ့အနုပညာရပ်ဝန်းကလက်ဆက်လာတဲ့အနုပညာကဏ္ဍအသီးသီးကိုကျွန်တော်နဲ့အတူကျွန်တော်ရဲ့တငယ်ချင်းတွေအားလုံးကနေပြီးတော့ပရိသတ်များအတွက်စူးစမ်းပြီးတော့တင်ဆက်ပေးခဲ့ကြတာပဲဖြစ်ပါတယ်ခင်ဗျာဒီလိုတင်ဆက်ပေးခဲ့တာဖြစ်တဲ့အတွက်ပရိသတ်တွေအနေနဲ့လည်းကြည့်ရှုလိုက်ရတာကျင်းနဲ့အားကြလိမ့်မယ်လို့ယုံကြည်မျှော်လင့်မိပါတယ်ကျွန်တော်တို့ရဲ့အစီအစဉ်ကိုကြည့်ရှုနေနေပဲပရိသတ်များအနေနဲ့ dialogue streaming ကြည့်ချင်တယ်ဆိုလို့ရှိရင်လည်းဖုန်းလေးကိုခြံလိုက်ပါ mobile data လေးကိုဖွင့်လိုက်ပါနောက်ပြီးတော့ www.mrtv4.tv လို့ရိုက်ထည့်လိုက်လို့ရှိရင်ပရိသတ်များအနေနဲ့ dialogue streaming ကြည့်ရှုလို့ရပြီပဲဖြစ်ပါတယ်ခင်ဗျာနောက်တစ်ခုအနေနဲ့ကျွန်တော်တို့ရဲ့အစီအစဉ်ကိုဝေဖန်အကြံပြုကြင်တာမျိုးရှိလို့ရှိရင်လည်းကျွန်တော်တို့ရဲ့ Facebook page ဖြစ်တဲ့www.facebook.com/askinshu ရနေပြီးတော့ပရိသတ်များရဲ့ဝေဖန်အကြံပြုမှုတွေကိုအမြဲတမ်းစောင့်ကြည့်နေပါရခင်ဗျာဒီကနေ့မှာဆိုလို့ရှိရင်တော့ပရိသတ်တွေအတွက်အများဆုံးစုံလင်လာတဲ့နှုတ်ပညာရှင်ဝန်ကခန္ဓာသီးသီးကိုတင်ဆက်ပေးပြီးသားရမလို့နှုတ်ဆက်ချင်ပါတယ်ခင်ဗျာစီးပွားဝေဖြာတဲ့ဗုဒ္ဓဘူးနေလေးကိုပိုင်ဆိုင်နိုင်ကြပါစေခင်ဗျာ